channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ပြည်ရင်သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ခီးသွားလုပ်ငန်းတွေပြန်လည်စတင်မှာကခီးထွက်မဲ့လူဦးရေကန့်သက်ပြီးမှခွင့်ပြုဖို့ဆွေးနွေးမှုတွေပြုလုပ်နေတဲ့ဆိုတဲ့သတင်း။ကျုံဘေးအပန်းဖြစ်အနာယူခြင်းလမ်းလျှောက်ခြင်းတာမြင်မြို့နယ်တွင်ဈေးများမနက်6နာရီမှ12နာရီအထိဖွင့်လှစ်တဲ့ဆိုတဲ့သတင်း။အစရှိတဲ့ပြည်ရင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥဆုံးသတင်းတစ်ပုဒ်အနေနဲ့ခီးသွွားလုပ်ငန်းတွေပြန်လည်စတင်မှာကခီးထွက်မဲ့လူဦးရေကန့်သက်ပြီးမှခွင့်ပြုဖို့ဆွေးနွေးမှုတွေပြုလုပ်နေတဲ့ဆိုတဲ့တဲ့မှာ COVID-19 ကြောင့်ရပ်တန့်ထားရတဲ့ခီးသွွားလုပ်ငန်းကိုပြန်လည်စတင်နိုင်ဖို့အတွက်စီစဉ်နေပြီးခီးသွွားလုပ်ငန်းတွေပြန်လည်စတင်ရင်လူဦးရေကန့်သက်ခွင့်ပြုဖို့ဆွေးနွေးမှုတွေပြုလုပ်နေကြောင်းဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနထုတ်ပြန်ချက်အရသိရပါတယ်ဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ကြေညာချက်အရခီးသွွားလုပ်ငန်းဆက်လက်ရပ်ဆိုင်ထားပါကထိခိုက်နေနာမှုတွေများပြားလာမှာဖြစ်တဲ့အတွက်လူရဲ့အကန့်အသတ်နဲ့ခီးသွွားလာခဲ့ပြုတ်အစည်းအဝေးမှာဖြစ်ပြီးရင်းသွွားလာမှုတွေမှာဝေဟင်ကြီးအပျော်စီလေရင်ခီးစဉ်ကုန်ထွင်းရေတန်းနဲ့မြစ်တွင်းအပျော်စီတင်မော့လုပ်ငန်းခီးစဉ်အနဝါခီးသွွားရင်တဲ့ကိုဒီဇင်ဘာလဒုတိယပတ်ကစတင်ပြီးလှုပ်ဆောင်သွားမှာဖြစ်ကြောင်းသိရပါတယ်။ဒါအပြင်ရင်းကဲသို့အစည်းအဝေးလိုက်ပါကခီးသွွားရောက်မဲ့ခီးသွွားတွေကိုလည်းရန်ကုန်ပြည်မမှထွက်ရှိပါကသွားရောက်တဲ့ဒေသအဝင်မှာ COVID-19 ရောဂါရှိမရှိကျန်းမာရေးစစ်ဆေးမှုကိုလည်းပြုလုပ်ဆောင်ရွက်ပေးနိုင်ဖို့အလိုအပ်ကဝင်ကြီးဌာနကခရီးစဉ်တွေစားရတော့ဖို့မြန်မာနိုင်ငံခရီးသွားလုပ်ငန်းအဖွဲ့ချုပ်နဲ့ညီနောင်အသင်းများမှရင်းခရီးစဉ်တွေဖြစ်မြောက်ဖို့အတွက်ဝိုင်းဝန်းကူညီဆောင်ရွက်ပေးဖို့ညှိနှိုင်းမြစ်တာရအခမ်းအနားကြောင့်တည်ရပါတယ်။2019ခုနှစ်မှာပြည်ပခရီးသွားဥယျာဉ်က၄သန်းကျော်ဝင်ရောက်မှုရှိခဲ့ပြီး2020ပြည့်နှစ်မှာခရီးသွားဥယျာဉ်၅သန်းဝင်ရောက်မည်ဟုမျှော်မှန်းထားကြောင်းဟိုတယ်နှင့်ခရီးသွားလိုက်ဝင်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကျုံဘေးအပန်းဖြစ်အနာယူခြင်းလမ်းလျှောက်ခြင်းတာမြင်မြို့နယ်အတွင်းဈေးများမနက်6နာရီမှ12နာရီအထိဖွင့်လှစ်တဲ့ဆိုဝဲတဲ့မှာမန္တလေးခရိုင်တွင် COVID-19 ကာကွယ်ထိန်းချုပ်မှုအတွက်အာမင်သာဆန်မြို့နယ်ရှိတဲ့ကျုံဘေးမှာအပန်းဖြစ်အနာယူခြင်းကျန်းမာရေးလက်ချင်ခံပြုလုပ်ခြင်းလမ်းလျှောက်ခြင်းတွေကိုစတေးယဟုံကာလဒီဇင်ဘာ9ရက်မှ18ရက်အတွင်းလုံးဝမပြုလုပ်ဖို့တာမြင်ထားပါတယ်မျိုးနယ်အတွင်းစီရီကိုလည်းမနက်6နာရီမှ12နာရီအထိဖွင့်လှစ်မှာဖြစ်ပြီးကြံအချိန်တွေမှာပိတ်ထားမှာဖြစ်ပါတယ်စည်တဲ့ဝေစင်းရောက်ချရမှာဗစက်နှကောင်းစီဖီရှိတဲ့လက်အိတ်တွေဝစ်စင်ရောက်ချဖို့မန္တလေးမြို့တော်စီပင်တရားရေးကကော်မတီကညွှန်ကြားထားပါတယ်တရင်တယောက်ဈေးဝယ်ယူခွင့်ကတ်နဲ့မနေ့6နာရီမှ12နာရီအတွင်းမိမိမျိုးနဲ့အတွင်းမှာရှိတဲ့ဈေးရီမှာသာဈေးဝယ်ယူခွင့်ပြုထားပြီးအခြားမျိုးနဲ့ဈေးဝယ်ကိုနေကျော်ဈေးဝယ်ခြင်းမပြုဖို့တားမြစ်ထားကြောင်းလည်းသိရပါတယ်ရှင်ဆက်လက်ပြီးနေရပြန်မြန်မာနိုင်ငံသားများအသွားအလာကန့်သက်နေထိုင်ဖို့အတွက်သက်ဆိုင်ရာဌာနတွေကအခန်းကဏ္ဍအလိုက်ဆောင်ရွက်ပေးနေတဲ့ဆိုဝဲတဲ့မှာနိုင်ငံတကာခီးတဲ့တဲ့လေရင်နဲ့ပြန်တမ်းမှုအရာရဆိုင်ထားကြအောင်ပြည်ပနိုင်ငံတွေမှာအခက်ကြုံနေတဲ့မြန်မာနိုင်ငံသားတွေကိုပြည်ဝင်းကိုပြန်လည်ခေါ်ဆောင်လျက်ရှိပြီးနေရပြန်မြန်မာနိုင်ငံသားတွေအသွားအလာကန့်သက်နေထိုင်ဖို့အတွက်သက်ဆိုင်ရာဌာနတွေကအခန်းကဏ္ဍအလိုက်ဆောင်ရွက်ပေးနေကြောင်းသိရပါတယ်။နေရပြန်မြန်မာနိုင်ငံသားတွေအနေနဲ့ရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကိုရောက်ရှိချိန်မှာလူဝင်မှုတည်ကျရေး၊ကျွမ်းမာရေးစီစဉ်ရေး၊တည်သက်စီစဉ်ပေးရနေရအသက်မဲ့ဟိုတယ်တွေ၌အသွားအလာကန့်သက်မှု9ရက်နဲ့နေအိမ်မှာအသွားအလာကန့်သက်မှု9ရက်နေထိုင်စရေတို့ကိုအလို့သမားလူဝင်မှုတည်ကျရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာန၊ကျွမ်းမာရေးနဲ့အကစားဝင်ကြီးဌာနနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တို့ကသက်ဆိုင်ရာအခန်းကဏ္ဍအလိုက်တာဝန်ယူဆောင်ရွက်ပေးနေခြင်းဖြစ်ကြောင်းသိရပါတယ်။ရှင်တို့စစ်စေးရမှာဒီဇင်ဘာ9ရက်ကမလေးရှားနိုင်ငံမှာအခက်ခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသား182ဦးကိုမြန်မာတရုတ်ကွာလာလမ်ပူမြို့ကစီစဉ်တဲ့မြန်မာအပြည်ပြည်ဆိုင်ရာလေကြောင်းလိုင်း MAI ကယ်ဆယ်ရေးလေယာဉ်နဲ့ပြန်လည်ခေါ်ဆောင်ခဲ့ပြီးအထောက်ထားမဲ့မြန်မာနိုင်ငံသားတွေနဲ့အကြောင်းမျိုးကြောင့်ပြည်ပနိုင်ငံတွေမှာရှိတဲ့ထိန်းသိမ်းရေးစကန်တွေမှာဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့မြန်မာနိုင်ငံသားတွေကိုနိုင်ငံသားဖြစ်တည်မှုအမှန်ကန်ကြောင်းအထောက်ထားစီစဉ်လျက်မြန်မာနိုင်ငံကိုကယ်ဆယ်ရေးလေယာဉ်တွေနဲ့စော်လျင်စွာပြန်လည်ခေါ်ဆောင်နိုင်ဖို့အတွက်နိုင်ငံသားဝင်ကြီးဌာနရဲ့လမ်းညွှန်မှုတွေနဲ့အညီဆောင်ရွက်ပေးနေကြောင်းသိရပါရခြင်း။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့စံချိန်စံညုံနဲ့မကိုက်ညီရဲ့တရားမှုဝင်ရေးသက်လုပ်ငန်းတွေကိုထျောက်စွာအရေးယူသွားမဲ့ဆိုတဲ့သတင်းမှာပွင့်လင်းရာသီရောက်ရှိလာတဲ့အလျောက်မြန်မာနိုင်ငံအောက်ပိုင်းမှာရှိတဲ့မြို့ကြီးတွေမှာရေးသက်တွေတိုးမြင့်ရောင်းချလာရပြီးထို့သို့ရေးသက်တွေထုတ်လုပ်ရောင်းချရမှာလိုအပ်တဲ့အနေအဆုံးစံချိန်စံညုံတွေကိုသက်ဆိုင်ရာကထုတ်ပြန်ပေးဟာကြောင့်
အဆိုပါစံချိန်စံညွှန်းတွေနဲ့မကိုင်းညီတဲ့တရားမှုဝင်ရတဲ့လုပ်ငန်းတွေကိုထိရောက်စွာအရေးယူသွားမှာဖြစ်ကြောင်းအစားအသောက်နဲ့ဆေးဝါးကုကရေးဦးစီးဌာန FDA မှတာဝန်ရှိသူတို့ကပြောပါရယ်စံချိန်စံညွှန်းတွေနဲ့အညီထုတ်လုပ်ရောင်းချနေတဲ့တရားဝင်ရတဲ့လုပ်ငန်းတွေကိုထောက်ခံအားပေးရတဲ့အနေနဲ့ရတဲ့အမိခံပြီးအနုစီဝတ်သတ်မှတ်ချက်များဒါဟုသတ်မှတ်ချက်များနဲ့မကိုင်းညီတဲ့တရားမှုဝင်ရတဲ့လုပ်ငန်းတွေကိုထိရောက်စွာအရေးယူဆောင်ရွက်သွားမယ်လို့သိရပါရယ် တရားဝင်လုပ်ကိုင်နေကြတဲ့ရေသက်လုပ်ငန်းတွေကအစားအသောက်နဲ့ဆေးဝါးကုတ်ကရေးဦးစီးဌာန FDA ကသတ်မှတ်ထားတဲ့စံချိန်စံညွှန်းနဲ့ပြည့်မီစေဖို့ဆောင်ရွက်ရတဲ့အတွက်ကုန်ကျစရိတ်မြင်မာပြီးတော့တရားမှုဝင်ရေသက်လုပ်ငန်းတွေကရင်းကုန်ကျစရိတ်တွေမရှိရကြောင်းစေတုံးချင်းရှင်ပြအရောင်းချရမှာတရားဝင်ရေသက်လုပ်ငန်းတွေကနှစ်နာမှုရှိကြောင်းသိရပါရယ်ယခုအခါပြည်ဝင်နဲ့တာဝန်ထမ်းများစံချိန်စံညွှန်းနဲ့အညီထုတ်လုပ်ရောင်းချတဲ့လုပ်ငန်းတွေကို တစ်ဖက်တစ်လမ်းမှအထောက်အကူဖြစ်စေဖို့မြန်မာနိုင်ငံရေသက်ဖွံ့ဖြိုးတိုးတက်ရေးအသင်းကိုလည်းဖွဲ့စည်းတည်ထောင်ထားရာအဆိုပါအသင်းအနေနဲ့သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ပြည်ဝင်တဲ့တရားမှုရေသက်လုပ်ငန်းတွေပပျောက်သွားစေဖို့အကူအညီဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါရယ်ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုတော့ဒီမှာပဲရနာကြ